တုံးစားမရတဲ့အန်တိုနီကိုတတိပေးလိုက်တဲ့တန်ဟန်ပထမဆုံးပြောချင်တာကမန်ယူအသင်းတမန်တစ်လျှောက်ဒုတိယမြောက်ဈေးအကြီးဆုံးကစားသမားအန်တိုနီတယောက်အခုထိကိုပေါင်82တန်းနဲ့ထိုက်တန်အောင်ခြေစုံအောင်ပြနိုင်တာဖြစ်ပါတယ်24နှစ်ရွယ်ဘရာဇီးတောင်ပံကစားသမားအန်တိုနီဟာအေဂျက်အသင်းမှာအကောင်းဆုံးခြေစွမ်းပြကစားခဲ့ပြီးမဲ့မန်ယူနဲ့အလုံးအဖြစ်သေးလို့ပရိသတ်တွေကအားမလို့အားမရဖြစ်နေတာကလည်းကြားခဲ့ပါပြီအန်တိုနီဟာပရီးမီးယားလိ55ပွဲကစားခဲ့ရာ5ဂိုးသာသွင်းနိုင်ပြီးဂိုးဖန်တီးမှု3ချိန်သာပြည့်လုံနိုင်ခဲ့တာကမဆုံးပါဘူးသူဟာပြီးခဲ့တဲ့ဘောလုံးရာသီကပြန်ပွဲစုံ38ပွဲကစားခဲ့ရမှာလဲ3ဂိုးသာသွင်းယူခဲ့ပြီးဂိုးဖန်တီးမှု2ချိန်သာပြည့်လုံနိုင်ခဲ့ပါတယ်ဒီရာဒီမှာလဲတပွဲသာကစားထားရပြီးဘရိုက်တန်ရဲ့ဘွဲမှာ89မိနစ်ရောက်မှသာလူစားဝင်ခဲ့ရတာဖြစ်ပါတယ်အန်တိုနီဟာစိတ်မရှိဘူးဖြစ်နေပါတယ်သူဘောလုံးကစားချင်နေပါတယ်ဒါပေမဲ့ထိတ်တန်းဘောလုံးနီးနာအရာအကောင်းဆုံးကစားသမားတွေနဲ့အကောင်းဆုံးအသင်ကိုရွေးချယ်ရတာပါကစားသမားတိုင်းသူ့နေရာအတွက်တက်ပွဲဝင်ရမယ်အန်တိုနီကလည်းသူ့နေရာအတွက်အခွင့်အရေးရဖို့ကြိုးစားရမှာပါတန်ဟက်ကတတိပေးလိုက်ပါတယ်တဟဟာအန်တိုနီထက်မန်ယူအကယ်ဒမီပလေးယားတွေဖြစ်တဲ့ဂါနာချိုနဲ့အာမတ်ကိုပိုနေရပေးနေပါတယ်ဖြစ်ချင်တော့ရက်ဖို့အပါဝင်ဂါနာချိုနဲ့အာမတ်တို့ကဒီယာဒီမှာဂိုးတွေတွန်းထားတာကအန်တိုနီအတွက်ဖိအားဖြစ်နေပါတယ်အန်တိုနီဟာအပြောင်းရွှေ့ဈေးကွန်းအောင်ပိတ်ခင်ဖီနာမာဂျီအသင်းကိုရောက်ရှိမယ်လို့သတင်းထွက်ခဲ့ပါတယ်